မွန်ပြည်နယ်ရေးမြို့မှာမေလ9ရက်မော်လဝိုင်ကရဲတပ်ဖွဲ့ဝင်တအူတနက်နေ့ပြစ်ခတ်ခံရပြီးတေဆုံးခဲ့တယ်လို့မြို့ကန်တွေရဲ့ပြောကြားချက်တွေအရသိရပါတယ်။တနက်နေ့ပြစ်ခတ်ခံခဲ့ရသူဟာရှေးမြို့မှာရဲစခန်းကနေထိန်အောင်သူဆိုသူဖြစ်ကြောင်းသူဟာမေလ9ရက်မော်လ3နာရီခန့်ကရှေးမြို့ရံမြို့အောက်ရပ်ကွက်အတွင်းမှာရှိတဲ့စားသောက်ဆိုင်တစ်ဆိုင်မှာတနက်သမားရီရဲ့ပြစ်ခတ်မှုကြောင့်တ
ြက်ခတ်သွားတာလို့သိရတယ်။အခင်းဖြစ်တဲ့နေရာမှာပဲတည်ဆုံသွားပါတယ်လို့ပြောပါတယ်။အဆိုပါနေထိုင်အောင်သူဆိုသူကိုရေးဘလူးအဖွဲ့ကပြက်ခတ်ရှင်းလင်းခဲ့တာဖြစ်ကြောင်းနဲ့၎င်းထံကလက်ကင်ဖုန်းတစ်လုံးနဲ့ရွှေဆွဲကြိုးတစ်ကုန်းကိုတင်စီရရှိခဲ့ကြောင်းရေးဘလူးအဖွဲ့က၎င်းတို့အသုံးပြုတဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာရေးသားထားချက်အရာသိရပါတယ်။အခုနှစ်ဇန်နဝါရီလကနေဧပြီလအထိမုံပြင်းနဲ့အတွင်းလှုပ်ရှားပြက်ခတ်မှုတွေကြောင့်ရဲကွက်နဲ့ကျေးရွာအုပ်ချုပ်ရေးမှုတွေအပါအဝင်33ဦးထပ်မံနေသေဆုံးခဲ့ပြီး6ဦးထပ်မံနေထိခိုက်ဒဏ်ရာတွေရရှိခဲ့တယ်လို့သိရပါဗျ။